အဲ့တော့ကျွန်တော်တို့ industry 4.0ဆိုရင်ကျွန်တော်ပြောနေရလေရှိပါတယ်1.0 1.0ကပါလဲပေါ့1.0ဆိုတာကျွန်တော်တို့ steam engine တွေเนาะကျွန်တော်ရင်းနှီးငွေသုံးเนาะရင်းနှီးငွေသုံးကျွန်တော်တို့ပွင့်လင်းပြပထမကမ္ဘာစစ်တို့ဒုတိယကမ္ဘာစစ်တို့ဂျားတဲ့ဟာတွေပေါ့เนาะပထမကမ္ဘာစစ်လောက်ကရင်းနှီးငွေသုံးတဲ့ engine တွေလေပတ်တဲ့ခက်က industry 1.0ပါ industry 2.0ကကျွန်တော်ပါလက်စစ်တွေသုံးလာပြီမော်တာတွေသုံးလာပြီမော်တာသုံးပြီးလေပတ်တဲ့ခက်မော်တာသုံးပြီးလေပတ်ပါလဲဆိုလို့ရှိရင်ပစ္စည်းတွေအများထုတ်လိုက် mass production လုပ်တယ်เนาะဆိုတော့ IK industry 2.0 industry 3.0ကအဲ့ထက်မြင့်လာတယ်ပါတယ် automation တွေသုံးလာ robot တွေသုံးလာပြီrobot သုံးပြီးလုံးတဲ့ခက်က industry 3.0အဲ့ထက်မြင့်သွားတာကျွန်တော် industry 4.0ပါလာ internet of things တွေကျွန်တော်ပါလာ IoT เนาะကျွန်တော်တို့ရဲ့ data တွေ internet မှာတင်မယ်เนาะ autonomous system သူ့တို့ automatic လုပ်သွား machine learning တွေတူပါလာမယ်ဆိုတော့ implement စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ရဲ့ဒီဥမာထုတ်ပုံတစ်ခု plastic ထုတ်ကျွန်တော် plastic ထုတ်တဲ့အချိန်မှာเนาะဈေးကွက်ကဘယ်လောက်သုံးစွဲနေပြီလဲဆိုတဲ့ data တွေကျွန်တော်လှူတာပေါ့เนาะအဲ့တော့ဈေးကွက်ကဟုတ်ပြီကျွန်တော်တို့ဒီဆိုကြပါစို့เนาะ new year ရာသီဆိုလို့ရှိရင် plastic တားသုံးစွဲဟာဘာကြောင့်လဲလူတွေကခီးသွားကြတယ်လူတွေကအစားအသောက်ဝယ်ကြတယ်ကျွတ်နဲ့ထုတ်ပြီးဝယ်ကြတဲ့ကြောင့် plastic တားသုံးစွဲတယ်အဲ့ data တွေရှိနေတဲ့ကြောင့်အဲ့ကျွန်တော်တို့ဒီ new year ရာသီမရောက်ခင်ဒီဇင်ဘာမရောက်ခင်ကျွန်တော်တို့နိုဝင်ဘာလောက်ကတည်းကဒီဇင်ဘာဆိုရင်နှစ်တိုင်း plastic ထုတ်ကုန်တားသုံးစွဲတယ်ဆိုတော့ data ကျွန်တော်ရလာတယ်ခဏပြော machine learning ကြောင့်ကျွန်တော်ရလာတယ်ရလာတော့ internet of things ဆိုတဲ့ cloud computing ပေါ့ internet မှာကျွန်တော်တင်တဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ okay အဲ့ဆိုရင်နိုဝင်ဘာလဒီဇင်ဘာလမှာကျွန်တော်တို့ plastic တားသုံးစွဲတဲ့ကြောင့်နိုဝင်ဘာလောက်ကတည်းကဒါ plastic ကိုများထုတ်မယ်ဆိုတာသူရလာဆုံးဖြတ်ချက်ချ predict လုပ်လာပေါ့နော်ခန့်မှန်းလိုက်ခန့်မှန်းတော့အဲ့ autonomous system ကဘာလဲဆိုတော့ဟုတ်ပြီနိုဝင်ဘာလမှာအဲ့ product များထုတ်မယ်ဟေးဆိုထုတ်ချလိုက်တယ်ဒါမျိုးတွေနော်ဆိုတော့ဒါဒီဘာလဲဆိုရင် industry 4.0ကျွန်တော်ပါလာနော်ဆိုတော့တအားကို intelligent ဖြစ်လာပြီ artificial intelligence တွေ machine learning တွေနော်internet of things တွေ autonomous system လို့ခေါ်တဲ့လူကဘာမှမထိန်းချုပ်တော့သူ့အတူ set တွေကသူ့အတူ auto လုပ်သွားတာမျိုးတွေက industry 4.0မှာကျွန်တော်ဖြစ်လာပါပြီအဲ့ဒါအားလုံးတွေကျွန်တော်တို့ internet of things တွေကကျွန်တော်မဖြစ်မနေကြုံတွေ့ရမှာပါနော်ဆိုတော့ကျွန်တော်ဒါတွေကိုကျွန်တော်တို့မဖြစ်မနေပြင်ဆင်ထားဖို့လိုတယ် internet of things ရဖို့အတွက်ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ basic programming language ကိုကျွန်တော်တို့ပိုင်နိုင်ရထားမှလည်းကျွန်တော် internet of things တွေနောက်ပြီး industry 4.0 တွေကျွန်တော်ချီတက်ဖို့လုပ်ပါတယ်เนาะအဲ့တော့ကျွန်တော်လူငယ်တွေကဒါတွေကိုကျွန်တော်တို့ready ဖြစ်အောင်เนาะပြင်ဆင်ထားဖို့လိုပါတယ်